အားလုံးပဲမြင်လာပါဗျာ။ဂျမေးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒုတိယကမ္ဘာစစ်တွင်းကဂျပန်နိုင်ငံမှာလေကြောင်းပညာတွေကိုတင်ကြားခဲ့တဲ့မြန်မာလူငယ်တွေအကြောင်းအပိုင်းလေးကိုဒီနေ့ဆက်လက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ။လင်းကိုလူပြီးမောင်းတဲ့အခါမှာတော့ဂျပန်ចောင်းသားစစ်ဗိုလ်လေးတွေကမြန်မာចောင်းသားတွေကိုအနှဲငယ်ဗိုလ်ကြပါတယ်မြန်မာចောင်းသားတွေကအနှဲငယ်ရှေးနေတာကိုဆရာဟီနိုခိကရိတ်မိတာကြောင့်မို့လို့မြန်မာလူငယ်လေးတွေကိုမြောက်ပေးပါတယ်မင်းတို့အဲ့လိုအာဏာနဲ့လင်းဘလို့မောင်းရမှာလဲကွာလူမောင်းမှမင်းတို့မောင်းရမှာဂျပန်ចောင်းသားတွေနဲ့ရန်ဖြစ်တဲ့ရင်ဖြစ်ကွာမကြောက်ကြနဲ့မင်းတို့နောက်မှာငါရှိတယ်ဆိုပြီးတော့မြောက်ပေးခဲ့ပါတယ်1944ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာတော့ရဲဘော်စိုးတိုင်းနဲ့ဆရာအနာဖူဂီတို့မောင်းတဲ့လင်းပြန်ကထပ်မံပြီးတော့ပြတ်ကျပြန်ပါတယ်မြန်မာလူငယ်တွေလေ့ကျင့်ခဲ့ရတဲ့လင်းတွေကရုရှားဂျပန်စစ်လက်ဂျန်တွေဖြစ်တဲ့အပြင်အလွန်အိုဟောင်းပြီးတော့ကြံ့ခိုင်မှုမပြေဝတဲ့လင်းတွေနဲ့လေ့ကျင့်ခဲ့ရတာကြောင့်မို့လို့ခဏခဏဆိုလိုပဲပြတ်ကျခဲ့တာလည်းပဲဖြစ်ပါတယ်စေတွင်အဆဆရရရှားပါခဲ့တာကြောင့်မို့လို့မရှိရှိတာလေးနဲ့လေ့ကျင့်ခဲ့ရတာလည်းပဲဖြစ်ပါတယ်ရဲဘော်ဆိုးလိုက်နဲ့ဂျပန်ဆရာအနာဖူဂီရိုရဲ့ဖြစ်ပုံကတနက်ပြစ်ခံရမယ်လေတကုံလုံးဆွဲတဲ့လင်းကိုဂျပန်ဆရာကမောင်းပြီးတော့ရဲဘော်ဆိုးလိုက်ကအကူအနေနဲ့နေရောက်သားမောင်းပြီးတော့ပြန်တက်ခဲ့ပါတယ်။ရဲဘော်ဆိုးလိုက်နဲ့ဂျပန်ဆရာတို့မောင်းတဲ့လင်းပြန်ကရုတ်တရက်ဆက်ချွတ်ယွင်းလာပြီးတော့ပန်ငါတလက်ကြီးပြုတ်ထွက်ကပင်လေတဲ့ကိုထိုးဆင်းသွားပါလျော့။ကျန်တဲ့ចောင်းသားတွေကလည်းတွေးလို့လင်းဝင်းကိုပြန်လာပြီးတော့အကျိုးအကြောင်းနဲ့အကူအညီလာပြန်တောင်းကြပါတယ်။အဲ့ဒါနဲ့ပဲဂျပန်ဆရာခိုဘာယာရှိကလင်းတစ်စီးကိုကောက်စီးပြီးတော့လိုက်သွားပါတယ်။ဂျပန်ဆရာကိုဘယ်ရဲ့ရှိပြန်ရောက်လာတော့ပင်လယ်ပြင်မှာလင်းပြက်ကြကြောင်းစီကွက်ကြီးတွေကိုတွေ့ကြောင်းပြောလာတာကြောင့်မို့လို့ចောင်းသားအားလုံးလည်းစိတ်ထဲကြကဝမ်းနည်းသွားပါတော့တယ်နေ့လယ်7နာရီအရောက်မှာတော့အာနာဖူဂီကွာဆိုးလိုက်ကွာဆိုပြီးတော့အရက်တွေမူးယူပြီးတော့စူညာစူညာနဲ့ကားတစ်စီးကလင်းကွင်းထဲကိုမောင်းဝင်လာပါတော့တယ်သူတို့ဘာကြောင့်အရက်မူးပြီးပြန်လာရတာလဲဆိုတော့လင်းပြက်ကြပြီးတော့ပင်လယ်ထဲမှာနှစ်ယောက်သားရက်ကန်ဖြစ်နေချိန်မှာပဲမော်တော်ဘော့တစ်စီးကတွေ့သွားပြီးတော့ကူညီခဲ့တာကြောင့်မို့လို့အသက်ချမ်းသာရာရခဲ့တာပါနေရောက်သားတမောပေါ်မှာအချမ်းပြေအောင်တမောသားတွေကအရက်တိုက်ပါတယ်အရက်တောက်တာအချိန်လွန်သွားပြီးတဲ့နောက်မှာမှလင်းဝင်းကိုပြန်ရောက်လာခဲ့ကြတာလည်းပဲဖြစ်ပါတယ်ဆိုင်ပန်ကျွန်းကြာဆုံးပြီးခဲ့တဲ့ကဂျပန်နိုင်ငံဟာလည်းနေစဉ်နဲ့အမျှလေကြောင်းရန်အန္တရာယ်ကိုစိုးရိမ်နေကြရပါတယ်လေကြောင်းကနေအမေရိကန်တွေရဲ့ဘုံကျဲမှုတွေကိုနေစဉ်လိုလိုကြားနေရပြီးတော့ရေဒီယိုကနေတစ်ဆင့်အမြဲနှာစွင့်နေကြရပါတယ်မြန်မာလူငယ်လေးတွေပညာသင်ကြားနေတဲ့လင်းဝင်းနီတဝိုက်ကဘုံကျဲမခံရသေးပေမဲ့ကြိုတင်ကာကွယ်မှုတွေတော့လုပ်ထားရပါတယ်မြန်မာလူငယ်တွေကလည်းဂျပန်တွေနဲ့အတူတူမိမိတို့ရဲ့လင်းတွေကိုဘုံကျဲခံရမှာဆိုလို့လင်းကွင်းနဲ့အလန်းဝေးတဲ့တောဆက်တွေအထိလင်းပြန်ကြီးတွေကိုတွန်းပြီးတော့တရွတ်တစ်ခတ်တွေနဲ့ဖုံးအုပ်ပြီးတော့မမြင်အောင်ပြုလုပ်ခဲ့ရပါတယ်။လေကြောင်းအန္တရာယ်ကင်းပြီးဆိုကမှလင်းတွေကိုတောထဲကနေတခါပြန်လဲတွန်းထုတ်ပြီးတော့လင်းကွင်းမှာပြန်လဲလေ့ကျင့်ခဲ့ရပါတယ်။အမေရိကန်တွေကဘုံခတ်စစ်စစ်ကျဲပြီးဆိုလို့ရှိရင်လင်းကွင်းမှာနေလို့မရတော့ပဲအနီးတစ်ဝိုက်ကကျေးရွာလေးတွေစီပြောင်းရွှေ့နေထိုင်ခဲ့ရပါတယ်။လေကြောင်းရန်အန်ဒီရဲ့ကင်းလို့လေ့ကျင့်ခန်းပြန်ဆင်းမယ်ဆိုရင်လည်းဂျပန်စစ်ဗိုလ်လေးတွေကိုဦးစားပေးခဲ့ရပါတယ်ဂျပန်ဆရာတွေကလည်းသူတို့ကမင်းတို့တဲ့အရင်တိုက်ပွဲဝင်ရမှာမလို့ဦးစားပေးလိုက်ပါကွာဟုဆိုပြီးတော့နှစ်သိမ့်စကားပြောရှာပါတယ်မြန်မာလူငယ်လေးတွေတောရွာမှာစစ်ဘေးတင်းကြောင်နေစဉ်ကာလမှာလည်းဂျပန်လူမျိုးတွေကအင်မတန်မှဖော်ရွေကြပါတယ်မရှိရှိတာလေးတွေချက်ကျွေးလိုက်ဂျပန်ရဲ့စာကေးလေးတွေတိုက်လိုက်ကြတဲ့မြန်မာလူမျိုးတွေလိုပဲနှွေးထွေးကြပါတယ်မြန်မာလူငယ်တွေတဲကိုတဲအိမ်ကကလေးနှစ်ယောက်ဖြစ်တဲ့ဥရုဝေရနဲ့ရှောရှိဆိုတဲ့ရှစ်နှစ်အရွယ်ကလေးနှစ်ယောက်ဟာဆိုရင်လေမြန်မာတွေကိုတအားခင်မင်ကြပါတယ်ဘုံနံကင်းရှင်းသွားလို့လင်းကွင်းပြန်ရောက်ရင်လေရွာကနေလင်းကွင်းထိကိုသူတို့အားတိုင်းလာလေကြပါတယ်သူတို့လာတိုင်းလဲကြက်ဥပဲလိုကစွန်းဥစတဲ့ပစ္စည်းလေးတွေကိုမြန်မာတွေစားဖို့အတွက်ချစ်စပွဲယူလာပေးခဲ့ကြပါတယ်မြန်မာတွေကလည်းလေချောင်းရံကနေပုန်းရှောင်ရင်ဂျပန်အရက်သူရက်သားတွေနဲ့ရင်းနှီးနှီးထိတွေ့ခွင့်ရခဲ့ကြပါတယ်ဂျပန်လူမျိုးတွေဟာစစ်တမ်းကိုခါးစည်းခံခဲ့ရပြီးတော့အရရာကိုချွတ်ချွတ်တက်တက်နဲ့အလွန်တနာဖို့ကောင်းခဲ့ပါတယ်။နိုင်ငံဟာစနစ်တကူရဲ့အမားကြောင့်အလုံးစုံဒုက္ခရောက်ခဲ့ရတာလည်းပဲဖြစ်ပါတယ်။လူမျိုးကကောင်းပြီးစနစ်ကမားတဲ့အခါမှာတော့ကမ္ဘာဒရွေးကွက်ထဲမှာဖက်စစ်ဂျပန်ဆိုပြီးတော့ပက်လက်မျောခဲ့ရတာလည်းပဲဖြစ်ပါတယ်။ဟယာဘူဇာတိုက်လင်းကိုမြန်မာတွေစတင်မောင်းတဲ့အခါမှာတော့အလွန်အစားတောက်ပြက်ပြီးတော့ကိုလေးချိန်များပင်ကျလာပါတော့တယ်။ပစ္စတိုထဲမှာလည်းလင်းဘော်ကဆင်းရင်တက်တော့တက်တာဖြစ်အောင်လို့ပလတ်ကလာထိုင်တွေကိုလည်းထားပေးထားကြပါတယ်ဗီတာမင်မျိုးမျိုးနဲ့ပြုလုပ်ထားတဲ့ချောကလတ်ချိုချေမုတ်တို့ကိုလည်းအရှံပဲစားနိုင်အောင်စီစဉ်ပေးကြပါတယ်အရက်ထဲကကျောင်းသားကျောင်းသူတွေကလည်းကျောင်းပေးရက်တွေမှာဆိုလို့ရှိရင်ဇပွဲတို့ဖြစ်လှုပ်ဝါလာပေးကြပါတယ်မြန်မာတွေပေါ်မှာဂျပန်လူမျိုးတွေရဲ့ခင်မီရင်းနေတဲ့ချစ်ချင်မှုတွေတဲကတခုလည်းပဲဖြစ်ပါတယ်ဂျပန်တွေကလည်းလင်းတွေကိုခါမီခါဇဲတွေဇက်တိုက်ပြုလုပ်နေရတာကြောင့်မို့လို့လင်းရောဓာတ်စီပါတဖြည်းဖြည်းနဲ့ရှားပါလို့လာခဲ့ပါတော့တယ်1945ခုနှစ်ဧပြီလထဲရောက်လာတဲ့အချိန်မှာတော့ဂျပန်တို့အနေနဲ့စစ်ရှုံးသားပြုနေခဲ့ပါပြီ။မြန်မာလူငယ်တွေအနေနဲ့လည်းအရင်လိုလင်းကိုမောင်းချင်တိုင်းမောင်းခွင့်မရတော့ဘဲအဆက်အသွယ်ရာရှားပါလို့လာခဲ့ပါတယ်။
မြန်မာလူငယ်တွေလည်းလင်းမမောင်းရလို့အလုံးမရှိပဲအာအရှိတောင်တွေးမြောက်တွေးတွေးနေတဲ့အချိန်မှာပဲကြီးတက်ကရဲဘော်တွေရဲ့ပြောပြချက်တွေအရမန္တလေးမေထီလာတို့ဟာအင်္ဂလိပ်လက်ထဲကိုပြန်လည်ကြောက်ရွံ့သွားပြီဆိုတဲ့အကြောင်းဂျပန်တွေကိုမြန်မာတွေကပြန်လည်တိုက်ခိုက်နေပြီဆိုတဲ့အကြောင်းတွေကိုလည်းကြားသိခဲ့ရပါတယ်တနေသောအခါမှ၌မြန်မာလူငယ်တွေကိုဂျပန်စစ်ဗိုလ်တအူးကဗမာပြည်ကလူတွေကမင်းတို့လိုပဲလားဟုထူးထူးဆန်းဆန်းမေးပါတော့တယ်မြန်မာပြည်ကလူတွေကဂျပန်တွေကိုတော်လှန်နေပြီဆိုတာကိုဂျပန်တွေလည်းသိကြပါတယ်ဒါပေမဲ့လည်းလေကြောင်းပညာသင်နေတဲ့မြန်မာလူငယ်တွေကိုတော့တစုံတရာအန္တရာယ်ဖြစ်အောင်မပြုလုပ်ခဲ့ကြပါဘူးမြန်မာလူငယ်လေးတွေကလည်းတနေ့တနေ့လေရင်မမောင်းရလို့ဟိုငိုင်းဒီငိုင်းဖြစ်နေတာကိုတွေ့တော့ဂျပန်ဆရာဟီနိုခီကမြန်မာလေးတွေကိုကြည်ပြီးတော့တနာလာဟန်တူပါတယ်ဂျပန်ဆရာကမင်းတို့လေလင်းပြန်မမောင်းရတာကြာပြီမင်းတို့ကိုပေးစရာလင်းပြန်လဲငါတို့မှမရှိဘူးအဲ့တော့မင်းတို့မောင်းကျင်လို့ရှိရင်တောဆက်နားမှာပြစ်ထားတဲ့လင်းအစုပ်လေးတွေတော့ရှိတယ်မင်းတို့ဘာသာဆက်ပြင်းဆန်တဲ့တိုင်ပင်ပြီးတော့မောင်းလို့ရရင်မောင်းဖို့ကွာဆိုပြီးတော့ပြောလာပါတယ်အဲ့ဒါနဲ့မြမာတွေလည်းတောဆက်နားမှာရပ်ထားတဲ့လင်းပြန်အစုပ်တွေတဲကအကောင်းလေးတွေကိုကြိုးစားပြီးတော့ရှာပေမဲ့လည်းအချင်းနီးတာဖြစ်ခဲ့ပါတယ်ဒါပေမဲ့လည်းလက်မလျှော့ပဲနောက်တစ်နေ့ထပ်ပြီးတော့တော်တိုးကြပြန်ပါတယ်ကံကောင်းထောင်းမစွာနဲ့အစုတ်တကအစုတ်ထဲအနူရောလူကြောဖြစ်နေတဲ့လင်းမြန်လေးတစ်စင်းကိုရှာတွေ့ခဲ့ပါတော့တယ်။အဲ့ဒီလင်းမြန်အစုတ်ကိုစက်ပင်ယုံထဲကိုတွန်းလာကဂျပန်အင်ဂျင်နီယာစစ်ဗိုလ်လေးကိုအပူကပ်ပြီးတော့မြန်မာနဲ့ဂျပန်စစ်ဗိုလ်လေးတို့နေရောညပါပြုပြင်ကြံစားလိုက်တဲ့အခါမှာတော့လင်းမြန်ဟာလေပေါ်မှာပြန်နိုင်တဲ့အနေအထားတည်ဖြစ်လာခဲ့ပါတယ်။မြန်မာကျောင်းသားတွေလည်းလင်းမြန်မောင်းဖို့ဂျပန်ဆရာဟီနိုခီစီတွားပြီးတော့လင်းစီပေးဖို့တောင်းတဲ့အခါမှာတော့ဂျပန်ကြီးဟီနိုခီလည်းအံ့အားတင်သွားခဲ့ပါတယ်။ဂျပန်ကြီးကငါကမင်းတို့ကိုဒီလောက်ထိလုံနိုင်မယ်မထင်လို့လွယ်လွယ်ပြောလိုက်တာဖြစ်တဲ့အကြောင်းလင်းစီလည်းမရှိဘူးဆိုတဲ့အကြောင်းကိုပြောလိုက်တဲ့အခါမှာတော့မြန်မာလေးတွေလည်းကြိုးစားသမျှအရာမထင်ပဲစိတ်ထဲကြာသွားခဲ့ပါတယ်။အဲ့လိုစိတ်ပြက်လက်ပြက်နဲ့လင်းယုံထဲကိုပြန်လာခဲ့ကြပါတယ်ဂျပန်အင်ဂျင်နီယာပိုလေးနဲ့တိုင်ပင်ပြီးတော့လင်းစီအစားအေကိုဟော့နဲ့ပြန်လို့ရအောင်စ조사ပါတော့တယ်ဂျပန်အင်ဂျင်နီယာပိုလေးရဲ့စ조사မှုတွေကြောင့်နောက်ဆုံးမှာတော့အေကိုဟော့နဲ့မောင်းလို့ရတဲ့လင်းတစ်စင်းဖြစ်လို့လာခဲ့ပါတော့တယ်လင်းယုံထဲကနေဆွဲထုတ်ပြီးတော့စီအစားအေကိုဟော့ထဲကအင်ဂျင်နီယာပိုလေးကဆက်နိုးပြီးဆက်ရှိန်ကို၄ပါအစုံထိတိုးလိုက်လျှော့လိုက်လုံရင်းနဲ့ဆက်ရှိန်ရဲ့ပန်ကားလေနှုန်းမီတာခွက်ကိုပြကမောင်းလို့ရနေပြီဖြစ်တဲ့အကြောင်းပြောလာပါတယ်အကိုဟော့ထဲထားတဲ့လင်းရဲ့လေပန်ကားလေနှုံးကစီထဲမောင်းတဲ့လင်းရဲ့ပန်ကားလေနှုံးထက်တောင်များနေပါသေးတယ်။မြန်မာလူငယ်တွေလည်းအာရဝမ်းသာနဲ့ဘိုကြီးဟီနိုခီစီတရင်ပို့ပြီးတော့မောင်းခွင့်တောင်းပါတော့တယ်။ဂျပန်ဘိုကြီးဟီနိုခီကသူကိုယ်တိုင်အရင်စမ်းမောင်းမယ်ဆိုပြီးတော့လင်းပြန်ကိုမောင်းပြီးတော့ပြန်တက်သွားပါတယ်။လင်းဆက်တန်းကတခါတရံပုတ်ပုတ်ပုတ်နဲ့မိကိုအစမတန်ထွက်တာကလဲပြီးတော့ကျန်နာကုန်အစဉ်ပြေခဲ့ပါတယ်။ဘိုကြီးကလည်းတပတ်လောက်ပတ်မောင်းပြီးပြန်ဆင်းလာတဲ့အခါမှာတော့မင်းတို့လင်းပြန်ကအရက်နဲ့လေးတင်းတင်းတင်းနဲ့မောင်းရတာအရသာရှိတယ်ကွာဆိုပြီးတော့ရေမမော့နဲ့ပြောခဲ့ပါတယ်။ဘိုကြီးမောင်းပြီးတာနဲ့မြမလူငယ်ဆယ်ယောက်တို့ဟာလည်းအလဲကျနဲ့မောင်းလိုက်ကြတာညနေ9နာရီထိုးမှပဲရက်ကြပါလိမ့်ရော။လင်းမမောင်းရလို့မိုင်းနေတဲ့လူငယ်လေးတွေရေငတ်တုံးရေရွှင်းနဲ့ကြတဲ့လင်းလည်းမောင်းလိုက်ရတော့ပျော်လို့မဆုံးဖြစ်ခဲ့ကြတာပေါ့။အဲ့ဒီပျော်လေးတွေကလည်းတရက်တာခံခဲ့ပါတယ်။နောက်နေ့ကျတော့ဂျပန်စီယုံကျုပ်ကခါမီခါတဲ့လှုပ်ဖို့အတွက်ဆိုပြီးတော့လာရောက်သိမ်းယူသွားပါတယ်။ဘိုကြီးဟီနိုခီကတော့နှစ်သိမ့်အားပေးရှာပါတယ်မင်းတို့ရဲ့ဝိရိယကျေးဇူးကြောင့်ရန်သူသမောတစ်စင်းကိုလေရင်တစ်စင်းဘုံတစ်လုံးလူတစ်ယောက်နဲ့ပျက်စီးအောင်လုပ်နိုင်ဖို့တို့ကစွန့်ဆောင်နိုင်ခဲ့ကြတာပါလို့အားပေးနေတဲ့တကားပြောပေးခဲ့ပါတယ်ထုတ်ခိုတိုင်းအင်းလို့ခေါ်တဲ့ဂျပန်အသေးခံတပ်သားတွေဟာတနေ့တနေ့အမေရိကန်စစ်သမောတွေကိုခါမိခါစဲပြုလုပ်မှုတွေကပိုပိုများပြားလာခဲ့ပါတယ်ဂျပန်တို့ရဲ့ရေတပ်ကအမိမေကိုမကာကွယ်နိုင်တဲ့အခါမှာတော့လေရင်တစ်စီးအသက်တစ်ချောင်းနဲ့အမေရိကန်သမောတွေကိုပြင်းပြင်းထန်ထန်တိုက်ခိုက်လာတာလည်းပဲဖြစ်ပါတယ်။မြန်မာလူငယ်လေးတွေနဲ့အတူတူလေရင်မောင်းပညာသင်ကြားတဲ့အထက်ကခါမီခါဇဲပြုလုပ်ဖို့ရွေးချယ်ခံရတဲ့ဂျပန်စစ်ဗိုလ်လေးတွေလည်းအမြောက်များရှိခဲ့ကြပါတယ်။မြန်မာလူငယ်လေးတွေရဲ့တငယ်ချင်းစစ်ဗိုလ်တယောက်ပြီးတယောက်ဟာလည်းအသေးခံခါမီခါဇဲလုပ်ဖို့ထွက်ခွာတဲ့အခါမှာတော့မြန်မာတွေလည်းအယံဝန်းနေရပါတယ်။လာပေါင်းများစွာအတူတူရင်းရင်းနှီးချစ်ချစ်ခင်ခင်နေခဲ့ကြတဲ့သူတွေဖြစ်တာကြောင့်မလို့ဝမ်းနဲ့သာနဲ့ပဲသူတို့တည်ဆုံခဲ့ကြရင်တော့ကောင်းရသူကတိလာပါသေးလို့ပဲဆူတောင်းပေးနိုင်ခဲ့ကြပါတယ်။အာနာယူစစ်ဗိုလ်တွေရဲ့လှုပ်ရက်တွေကြောင့်အပြစ်မဲ့ပြည်သူလူငယ်ပေါင်းများစွာဟာမတည်တင်ပဲတည်ဆုံခဲ့ရပါတယ်။နိုင်ငံတစ်နိုင်ငံကိုအဓိကမောင်းတဲ့တာဟာလူပုဂ္ဂိုလ်မဟုတ်ပဲစနစ်သားဖြစ်ကြောင်းကိုဂျပန်နိုင်ငံကတတ်သိထူနေပါတော့တယ်။ခါမီခါဇဲတိုက်လေမောင်းတဲ့သူတွေတဲကမြန်မာတို့ရဲ့ဆရာဖြစ်ခဲ့တဲ့ခိုဘာယာရှိဇန်သေးရလဲအဲ့ဒီချိန်ကဂျပန်သတင်းစာတွေထဲမှာအလွန်ပဲနာမည်ကြီးခဲ့ပါတယ်။ခိုဘာယာရှိရဲ့လင်းပြန်ကဂျပန်ကိုဘုံကျဲဖို့လာတဲ့အမေရိကန်တို့ B-29 လင်းပြန်ကြီးတွေကိုအသေးခံဝင်တိုက်ပြီးဖျက်ချနိုင်ခဲ့တဲ့အကြောင်းကိုဂျပန်သတင်းစာတွေထဲမှာအကြေတွင်ဖော်ပြခဲ့ပါတယ်။တစ်ချိန်တစ်ခါတည်းမဟုတ်ဘဲနဲ့၃ချိန်တိတိအပ်လို့ဖျက်ချနိုင်ခဲ့တာကြောင့်မို့လို့သတင်းစာတွေထဲမှာဂွန်းချင်းသူမို့စစ်နက်ဖျားကြီးလို့တောင်တင်စားခေါ်ဝေါ်ခဲ့ကြပါတယ်။
မလဲမဆဲပဲပြခတ်တယ်ဒီသားများ